ကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာဒေဆောင်ပါများနဲ့ဘဟုတုတအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာ။အလို့အားလုံးပဲမင်္ဂလာပါဗျာ။ဦးစင်းယခုပြောမယ့်အကြောင်းအရာကနာဂတာယာငိမ့်ချမ်းရေပညာရေးစနစ်အခြေခံတွေးလို့ဒါလေးဦးစင်းပြောခြင်းတယ်ခေါင်းစဉ်လေးကအဲ့ဒါပဲเนาะခေါင်းစဉ်လေးကအနာဂတာယာငိမ့်ချမ်းရေပညာရေးစနစ်အခြေခံတွေးပညာရေးစနစ်အခြေခံတွေးဒါလေးကိုဦးစင်းပြောခြင်းတယ်ယနေ့ကဘာပေါ်မှာနိုင်ငံရေးနဲ့ပတ်သက်တဲ့အရှုပ်အရှင်းတပြက်တနာတွေပါတီအမျိုးမျိုးတွေဒီမိုကရေစီဆိုတဲ့အရာတွေအမျိုးမျိုးပေါ့လေနော်ပြောခြင်းတာကဘယ်ပါတီကိုကြိုက်တယ်ဘယ်ပါတီကိုကြိုက်တယ်ဟာဘယ်စနစ်ကိုကြိုက်တယ်ဘယ်စနစ်ကိုကြိုက်တယ်ဆိုတဲ့အရာတွေဟာရွေးချယ်နေရတာတွေဟာအယမ်းရှုပ်ထွေးတယ်အဲ့လိုစနစ်တွေရွေးချယ်နေရတဲ့နာနဲ့တော့အုပ်ချုပ်ရေးစနစ် OPR တို့ Federal တို့ Democracy တို့အမျိုးမျိုးပေါ့ရွေးချယ်နေရတာဘာကြောင့်လဲလို့ဦးစင်းတို့တွေးသိမ့်ပြီဘာကြောင့်မို့အဲ့လောက်ထိပฏิပက္ခတွေဖြစ်နေရတာလဲဘာဖြစ်လို့အဲ့ဒီအဲ့လောက်ထိနိုင်ငံရေးစနစ်တွေမူဝါဒတွေရွေးချယ်နေရတာလဲတကယ်တမ်းကျတော့လူတွေကိုချင်းတီလာမကောင်းလို့စိုက်တာတီလာဝိုက်တာတီလာတွေမကောင်းလို့မြမစိုးတရား၄ပါးတွေခေါင်းပါလို့ဒါကြောင့်မို့လူတွေကိုရွေးနေရစနစ်တွေကိုရွေးနေရမူတွေကိုရွေးနေရအမျိုးမျိုးရွေးချယ်နေရတာလူတွေအများစုမှာเนาะလူတွေအများစုမှာဒါเนาะထပ်ပြီးတော့နိုင်ငံတကာနိုင်ငံမှာလူဥယျာဉ်80ရာခိုင်နှုန်းလောက်ကเนาะကိုချင်းတီလာတွေကောင်းကြမယ်เนาะကိုချင်းတီလာတွေကောင်းကြမယ်ဇိုက်တာတီလာဝိုက်တာတီလာတွေကောင်းကြမယ်ယမဇူတရား၄ပါးမေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့ယမဇူတရား၄ပါးတွေနော်အထိုက်လျောက်ရှိနေကြမယ်ဆိုလို့ရှိရအဲ့လောက်ထိရှုပ်ရှုပ်ထွေးထွေးညင်းပွားပြီးမှနော်ဟိုစနစ်ကကောင်းတယ်ဒီစနစ်ကကောင်းတယ်ဘယ်မူဝါဒကောင်းတယ်ဘယ်မူဝါဒကောင်းတယ်ဘယ်ပါတီမှကြိုက်တယ်ဘယ်ပုဂ္ဂိုလ်မှကြိုက်တယ်ဆိုရွေးနေစတိတ်မလို့တော့ဘူးနော်အဲ့လောက်အဲ့ဒီခွဲလူမကောင်းသူကြီးကတော့မင်းတို့အမျိုးမျိုးညင်းနေကြအောင်ပါပဲပြဿနာတွေအမျိုးမျိုးတက်နေကြအောင်ပါပဲအဲ့တော့အခြေခံကြတဲ့လူကောင်းကြီးအတွက်ကိုမှမတွေးဘဲနဲ့ပါတီတဲ့မူတွေစနစ်တွေပါကြီးအမျိုးမျိုးတွေးနေတာအဲ့တော့ဒီနည်းဟာဦးစင်းတို့မှားနေတယ်အခြေခံကိုမှားနေတာနော်လူကောင်းရင်ဘာမူနှမိတ်လို့အုပ်ချုပ်ချုပ်ကောင်းနေပြီးသားပဲအဲ့တော့တစ်ချက်ထက်နဲ့ပြတ်မဲ့အရေးကိုမတွေးဘဲနဲ့ဘာမဟုတ်တဲ့မူတွေစနစ်တွေပါရှောက်ရှောက်လို့ချုပ်ထွေးနေတာပဲနော်ချုပ်ထွေးနေတာပဲအဲ့တော့တစ်ချက်ချင်းနဲ့ပြတ်မဲ့အရာကလူတွေအကျင့်စာရိတ္တကောင်းမဲ့အရာကိုအဓိကထားရမှာစည်ရင်ကောင်းဖို့အရေးအဲ့တော့ဦးစင်းပြောချင်တာကပညာရေးစနစ်ကိုပြောင်းအောင်ကြိုးစားနော်ပညာရေးစနစ်မှာအသိပညာနော်အတတ်ပညာဆိုတာကလောဘနဲ့ဖြစ်သွားတာနော်အတတ်ပညာဆိုတာကတော့လေဘာမှမရှိရဲ့ခွက်တလုံးနဲ့တောင်းစားတော့မှအတတ်ပညာဆိုတာကလူတွေရဲ့လောဘနဲ့ဖြစ်သွားတာလောဘရှိတဲ့လူတွေမှာအတတ်ပညာဆိုတာသူ့အလိုလိုကြိုးစားသွားတာအတတ်ပညာကနော်အေးခက်ခဲနေတာကတွန်းတိုက်သွင်းနေရတာကအသိပညာနော်အသိပညာကမတိုက်ထိုးရင်မရဘူးနော်အသိပညာကတမင်တကာကတော့ဒါကိုသိင်ဒါကိုလိုက်ဒီလိုကျင့်လို့တမင်တကာမတိုက်ထိုးရင်ဘယ်သူမှမလုပ်ဘူးအေးအတတ်ပညာဆိုတာကကိုယ်တဝမ်းတစ်ခွတစ်ခါဘယ်သူမှအငတ်မခံဘူးနော်လောဘရှိတယ်နော်အဲ့တော့အတတ်ပညာဆိုတာကသူ့အလိုလိုခရည်စည်းကြောင်းအလိုက်အလိုလိုအော်တိုဖြစ်သွားတာအဲ့ဒါကနော်အဲ့ဒါကအထူးပြောနေစရာမလိုဘူးနော်အတတ်ပညာဆိုတာကလူတွေလောဘရှိတဲ့အတွက်နော်အဲ့တော့ဘမဘလိုတတ်ပညာနော်အသက်မမှုတတ်ပညာအမျိုးမျိုးဒါကသူ့အလိုလိုသူ့ဝါသနာပါရတင်သွားကြမှာလိမ့်လာသွားကြမှာဒါကအထူးပြောနေစရာမလိုဘူးဒါပေမဲ့အတတ်ပညာတွေဘလောက်ဖက်ရှိရှိလူတွေအသိပညာမကောင်းမှုဆိုလို့ရှိရအသိစိတ်ဓာတ်မကောင်းမှုဆိုလို့ရှိရနိုင်ငံရေးရပဋိပက္ခအရှုပ်ရှင်းနေတဲ့အရှုပ်ထွေးနေတဲ့ယနေ့လိုတိုက်ကြခိုက်ကြဆိုတော့မင်းတို့အတတ်ပညာတွေဘာကြီးသုံးလို့ရသေးလဲဟမ်မင်းတို့ရတတ်ပညာတွေဟာမိုးထီအောင်တတ်နေပါစေ
ဘာမှအကောင့်ထဲပေါ်လို့မရတော့ဘူးနော်မင်းတို့တက်ပညာတွေကဘာမှထိတ်တန်းဖြစ်နေပါစေနော်ဘာမှအကောင့်ထဲပေါ်လို့မရဘူးယနေ့လိုတိုက်ကြခိုက်ကြတတ်ကြဖြတ်ကြနော်တစ်ဖက်နဲ့တစ်ဖက်နော်ယန်နေဖြစ်နေကြမယ်ဆိုလို့ရှိရင်မင်းတို့ရအတက်ပညာတွေဘာမှသုံးစားလို့မရတော့ဘူးနော်အတက်ပညာတွေဆိုတာကနိုင်ငံငြိမ်းချမ်းတာယာမှအတက်ပညာဆိုတာအကောင့်ထဲပေါ်လို့ရတာဒါမှအဲ့ဒီအတက်ပညာတွေကလက်တွေ့လုပ်လို့ရတာလက်တွေ့လုံမှတကယ်ကြည်ပွားမှလေကွာအဲ့တော့မင်းတို့အတက်ပညာတွေကဥစားပေးနေတယ်မင်းတို့လော့ကီပညာရေးလေအတက်ပညာတွေတအားဥစားပေးနေတယ်အသိပညာကြတော့သင်ရခေါင်းမှဘသူမှမတွေ့ခဲ့ကြဘူးမင်းတို့ဘလောက်ပဲတတ်နေပါစေနော်ကဘာမှမြန်မာဟာပြင်းနော်အတက်ပညာထိုက်တန်းဖြစ်နေပါစေအောင်လူတွေအသိပညာမရှိလို့လောဘဒေါသမောဟမာမာနတွေနဲ့နော်ကောက်ကျစ်ကြယုံမာကြလိမ့်မဲ့လိမ့်ညလိမ့်ညာကြကြောက်တွန်းကြခြေထိုးကြနော်ဝါရမိုင်းနေတိုက်ကြသွေးခွဲကြအိမ်မှာနားယောင်ကြဘာညာဆိုရင်အဲ့လိုဒီနဲ့နော်ဟိုဝန်တန်းတွေလည်းအချင်းဆိုင်တာတွေပြက်နော်အဲ့ဒီဈားထဲမှာအဲ့တိုင်းနဲ့အကွက်တွေဖြစ်အဲ့ဒီအကွက်တွေဈားမှာဘေးကဒလန်တွေကနော်ပြည်ပကမီဒီယာတွေကလို့သွေးထိုးအာနည်းနည်းလေးအဲ့ဒါအများကြီးကွဲဒလိုတွေဖြစ်နေပြီဆိုလို့ရှိရင်မင်းတို့အတတ်ပညာတွေမိုးထီအောင်တတ်နေပါစေအိုးဘာမှလုပ်လို့မရဘူးအတတ်ပညာဆိုတာသူ့အလိုလိုလောဘရှိတယ်လောဘကအလိုလိုတင်သွားတာအေးတိုက်တွန်းရမယ့်အရာကအသိပညာနော်အသိပညာကိုမတင်မဲနဲ့မင်းတို့အတတ်ပညာကြီးဥစားပေးနေတော့ဘာမှသုံးလို့မရဘူးမင်းတို့အတတ်ပညာတွေယနေ့21ရာစုခင်မှာမြမာတွေတတ်ပါတယ်ထိုက်လျောက်နော်သူခင်နဲ့သူရိုးစဲကတော့တတ်ကြတာကြီးတယ်ပဲနော်ဟို19ရာစုခင်ကလို့မြမာတွေမအားကြတော့ဘူးနော်ဟုတ်တယ်မလားလူတိုင်းကဖုံးကိုက်မှတီတောက်တိတ်နေနေကြတာပဲဘူးတုတ္တရေစုံနေကြပြီပဲနော်ထိုက်တင်းတဲ့လောက်တွေလုံနေကြတာပဲဒါပေမဲ့အဲ့ဒီအတတ်ပညာတွေယနေ့ဘာအကောင့်ထဲဖော်နိုင်တယ်လဲဟမ်ယနေ့တော့ဖြစ်နေတဲ့အချိန်မှာဘာအကောင့်ထဲဖော်နိုင်တယ်လဲအေးအတတ်ပညာဆိုတာနိုင်ငံငြိမ်းချမ်းမှအတတ်ပညာဆိုတာလက်တွေ့အကောင့်ထဲဖော်လို့ရတာနိုင်ငံမငြိမ်းချမ်းရဲ့မိုးထီအောင်တတ်နေပါစို့ဘာမှအကောင့်ထဲဖော်လို့မရဘူးအကောင့်ထဲဖော်နိုင်မှဒီကြည်ပွားတာတိုးတက်တာအဲ့တော့အဓိကကဘာလဲငြိမ်းချမ်းရေးငြိမ်းချမ်းရေးရှိမှအတတ်ပညာဆိုတာအကောင့်ထဲပို့လို့ရတာနော်အဲ့တော့ငြိမ်းချမ်းရေးအတွက်ဘာလိုအပ်တယ်လဲကိုချင်းတီလာတွေကောင်းဖို့လိုတယ်စာရိတ္တတီလာဝရိတ္တတီလာနော်လူတိုင်းလူတိုင်းမှာများသောအားဖြင့်နော်လူဦးရေမြန်မာနိုင်ငံမှာတန်း90ကျော်တယ်54တန်းမှာမင်းတို့တန်း30လောက်ကပါလူတွေဟာကိုချင်းတီလာနော်ထိုက်လျောက်ကောင်းကြတော့တန်း30လောက်ဟာဇိုက်တတီလောက်ဝိုက်တတီလောက်ကိုငါတို့တတ်နိုင်ဆုံးစ조사မယ်ဆိုတဲ့အသည့်ကိုကျစ်တီလောက်ကိုတန်ဖို့ထားမေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့ဗြဟ္မစိုးတရား၄ပါးကိုတန်ဖို့ထားကြည်သူကိုရောသေးရွယ်သူကိုလေးစားငယ်သူကိုတနာဆိုတဲ့လေအဲအဲ့ဒီဇိုက်တဂါရဝတရားနော်အထက်ကအောက်ကိုအောက်ကအထက်ကိုအပြန်လန်လေးစားခြင်းရောသေးခြင်းဒါလေးတွေရှိမှနော်အဲ့ဒီအရာတွေရှိဖို့လိုအပ်တယ်အဲ့ဒါမှဒါလည်းမင်းတို့ငြိမ်းချမ်းရေးဖြစ်မယ်ငြိမ်းချမ်းရေးဖြစ်မှအတတ်ပညာဆိုတာကအကောင့်ထဲပေါ်လို့ရတာမင်းတို့ကအတတ်ပညာရဲ့ရှည်တန်းတည်နေတယ်ငြိမ်းချမ်းရေးအတွက်ဘာမှမလုပ်ဘူးငြိမ်းချမ်းရေးဆိုတာလူတွေရဲ့နှလုံးသားထဲအုံတော်ထဲကိုရိုက်ထည့်ရတာတမင်ထည့်ရတာမထည့်ရဘယ်သူမှမယူဘူးလောဘအလျောက်အတတ်ပညာတော့ကိုလိုက်သွားကြတာကြီးတယ်ပဲနော်လောဘအလျောက်အတတ်ပညာတော့ကိုလိုက်သွားကြတာနဲ့အသိပညာကိုလေ့လာရကောင်းမှစီးပူးရကောင်းမှလိုက်နာကျင့်သုံးရကောင်းမှတန်ဖိုးထားရကောင်းမှဘာမှမသိဘူးအသိပညာဆိုတာတမင်တကာတင်ပေးရတယ်တမင်တကာရိုက်ထည့်ရတယ်ဒါကြောင့်မင်းတို့ပညာရေးစရိတ်ထဲမှာအသိပညာတွေကိုတင်ပါအသိပညာတွေကိုတင်ပါပညာရေးစရိတ်ထမအသိပညာကိုထည့်ပါဦးစင်မချာမချာပြောခဲ့တယ်မနစ်ကလည်းပြောခဲ့တယ်အသိပညာနဲ့အတတ်ပညာဟာမိရထားတန်လန်းလို့နဲ့တွေ့ပြေးရမယ်အသိပညာတွေကိုမတိမအသိပညာကိုနည်းနည်းသိပြီးမှအတတ်ပညာကိုများများသိရင်လူတွေကမန်တက်သွားတယ်ဘွေမြောက်သွားတယ်ငါတိငါတတ်ငါသာဟုတ်ငါသာအမှန်နော်ငါတို့ဘယ်သူမှလမ်းပြောနဲ့ဘယ်သူမှဘာမှအမခံနဲ့ဆိုတဲ့ပုံစံမျိုးတွေနဲ့အဝေမြောက်အောက်ခြေလွတ်ပြီးမှငါတခေါအတ္တနဲ့အာနာဆန်သွားတယ်တလွဲအာနာတွေဖြစ်သွားတယ်အဲ့ဒီခါမှာပฏิပက္ခတွေဖြစ်ပြီးမှနော်အဲ့တော့အတ္တပညာဆိုတာမန်ကိုဖြစ်စေတယ်အဲ့ဒီအတ္တမန်ကိုအသိဉာဏ်နဲ့ထိမ့်မှ
ငင်းချမ်းမယ်အဲ့တော့အတက်မှန်ကြီးညောက်ပေးတယ်မင်းတို့ကတက်ကြွလူငယ်တက်ကြွလူငယ်ဘာတက်ကြွလူငယ်လဲလို့အမ်ပြောလိုက်တက်ကြွလူငယ်တက်ကြွလူငယ်ဘာအသိပညာမရှိဘဲနဲ့တက်ကြွနေလို့အလကားပဲအင်ဂျင်ပါဝါအားဘလောက်ကောင်းကောင်းဒရိုင်မာကောင်းမှအလို့ဖြစ်တာနော်တက်ကြွလူငယ်ဆိုရင်အားပဲလေလုံနိုင်တဲ့စွာအားလေတိုင်းမဲ့လုတ်တက်ဖို့လဲလို့သေးတယ်နော်အသိညာညာပညာပညာလိုသေးတယ်ပညာလိုသေးတယ်ပြောလိုက်မင်းတို့ကတက်ကြွလူငယ်တက်ကြွလူငယ်အင်ဂျင်ပါဝါပေါ့ဗျာလူငယ်ဆိုရင်အင်ဂျင်ပါဝါလို့အားကောင်းတဲ့နော်တက်ကြွလူငယ်တက်ကြွလူငယ်ဒါစွမ်းအားဖို့ဗျာစွမ်းအားကိုတာမြင့်တင်နေတယ်အသိညာဆိုတော့ဒရိုင်ဘာကိုကျတော့မင်းတို့မတင်ကြဘူးနော်အသိပညာဆိုတော့ဒရိုင်ဘာကျတော့မတင်ကြဘူးအတက်ပညာဆိုတဲ့အင်ဂျင်ပါဝါကားကောင်းကောင်းကြီးကတော့တက်ကြွလူငယ်တက်ကြွလူငယ်နဲ့ဖင်တွန်းပေးနေတယ်ဒရိုင်ဘာနဲ့ကြကြနန်းနာထိမ့်မှသာလေအင်ဂျင်ပါဝါအားကောင်းတဲ့အရာလဲအားကောင်းတဲ့အလျောက်လုံနိုင်မှာပေါ့အဲ့တော့ဦးစင်းပြောချင်တာကအသိပညာနဲ့အတက်ပညာနှစ်သွဲမိထတန်လန်းလို့အညီအမျှသွားကြစမ်းပါပညာရေးစနစ်ထဲမှာအသိပညာတွေရိုက်ထည့်စမ်းပါငယ်စဉ်ကတည်းကငယ်စဉ်ခါအတိရှာနည်းနည်းအရွယ်လာမှာအတတ်ပညာအရင်ဆုံးရိုက်ထည့်ရမှာကအတိပညာနော်အရင်ဆုံးရိုက်ထည့်ရမှာကအတိပညာနည်းနည်းလေးအတားမြင့်လာမှာအတတ်ပညာကိုသင်စားကွာနော်ငယ်စဉ်ခါမှာအတိပညာကိုထည့်နည်းနည်းလေးအတားမြင့်လာရင်နော်အတတ်ပညာကိုရိုက်ထည့်တော့အတတ်ပညာဆိုတာလောဘနဲ့စိတ်ခံထားတာဘယ်သူမှအငတ်မခံနိုင်ဘူးသူလောဘနဲ့သူလိလာသွားမှာသူလောဘနဲ့သူကြိုးစားသွားမှာနော်အဲ့တော့ဦးစင်ပြောချင်တာကလောဘတွေရှည်တန်းတင်ပြီးမှအတတ်ပညာတွေနင်းကမတင်မတင်နေနဲ့နော်တမန်နိုင်ငံတိုးတက်တော့တို့နိုင်ငံလည်းတိုးတက်ချင်တယ်ဆိုမှအတတ်ပညာတွေကိုရှည်တန်းတင်ပြီးသင်ခဲ့ကြတာလေအမ်အတတ်ပညာတွေကိုနှစ်ပေါင်းများစွာသင်ခဲ့ကြတာလေအဲ့ဒီအကျိုးတရားဘာရတယ်ယနေ့အဲ့ဒီအတတ်ပညာတွေဘာကောင်းတဲ့ဖော်နိုင်တယ်လဲအတတ်ပညာရှိပါတဲ့ဆရာဝန်နေပညာတတ်ပါတဲ့အသိပညာမရှိတော့မသင်ဘူးဆင်မကုဘူးဘယ်နဲ့လဲအမ်အတတ်ပညာရှိပါတဲ့ဆရာဝန်ကြီးတွေဗမုခကြီးတွေနော်ဟောမလို့အထူးကုကြီးတွေပါရကုကြီးတွေအတတ်ပညာရှိပါတယ်အတတ်ပညာရှိပါတယ်ဒါပေမဲ့အဲ့ဒီကောအသိပညာမရှိတော့ဆရာဝန်ကလူသားသမားတွေဖြစ်တယ်အတတ်ပညာရှိပါတဲ့ဆရာမတွေနော်ပညာရည်တွေပညာမနောဗာမောက္ခကြီးတွေဘာညာတွေရှိပါတယ်အတတ်ပညာရှိတယ်ဒါပေမဲ့အသိပညာမရှိတော့ကြောင်းမနေရကြောင်းမတက်ရဘယ်နဲ့လဲမင်းတို့ရအတတ်ပညာတွေလက်တွေ့အကောင့်ထဲဖော်နိုင်သေးလားသုံးလို့ရသေးသလားအမ်မင်းတို့အတတ်ပညာတွေသုံးလို့ရသေးသလားနိုင်ငံမတည်ငြိမ်ရမင်းတို့အတတ်ပညာမိုးထောင်တက်နေပြီဆိုဘာမှလုပ်လို့မရဘူးပြောချင်တာကအသိပညာကိုရိုက်ထည့်စမ်းပါအသိပညာကိုရိုက်ထည့်စမ်းပါမင်းတို့အဲ့ဒီအသိပညာကိုရိုက်မထည့်ရင်မင်းတို့ဘယ်ပါတီဟိုပါတီဟိုစနစ်မှကောင်းတယ်ဒီစနစ်မှကောင်းတယ်နဲ့ဘာကြောင့်လဲလူကိုမယုံလို့ပါတီရွေးတာလူကိုမယုံလို့စနစ်ရွေးတာနော်လူတွေကိုမယုံလို့စနစ်ကိုရွေးကြရတာလူတွေကိုမယုံလို့ပါတီကိုရွေးကြရတာလူတွေကိုယုံရင်ဘယ်စနစ်မှရွေးစရာလည်းမလိုဘူးဘယ်ပါတီမှရွေးစရာလည်းမလိုဘူးစနစ်တွေပါတီတွေမရွေးရရင်ဘာပြဿနာမှလည်းမဖြစ်ဘူးနော်ဘာပြဿနာမှမဖြစ်ရဲ့အေးချမ်းတဲ့အေးချမ်းရဲ့မင်းတို့ရဲ့အတတ်ပညာတွေလက်တွေ့ကောင်းထဲဖော်နိုင်တဲ့ဒါပဲရှင်းရှင်းလေးဖြေကအခုကမင်းတို့ဟာဟိုစနစ်မှဘယ်စနစ်မှအခြေခံမကျတဲ့အဓိကကျတဲ့ပင်မကမှမတွေးဘဲနဲ့အဓိကအကြောင်းရင်းကဘာလဲနော်အဓိကအကြောင်းရင်းကဘာလဲစဉ်းစားလေကွာစနစ်ကိုရွေးနေရတာဘာကြောင့်လဲလူတွေကိုမယုံလို့ပါတီကိုရွေးနေရတာဘာကြောင့်လဲလူတွေကိုမယုံလို့လူရဘာကြောင့်လဲလူရကိုကျက်တီလာမရှိလို့အသိပညာမရှိလို့စိတ်ရင်းမကောင်းလို့စိတ်ဓာတ်မကောင်းလို့ကဲလူရင်းကအသိပညာကိုရိုက်ထည့်ရတော့မှာအသိပညာကိုရိုက်ထည့်ရတော့မှာဘာရင်းကြီးရှောက်ပြောမနေနဲ့အသိပညာတင်တော့နော်ငယ်စီအခါပညာထဲမှာအသိပညာများများရိုက်ထက်တဖြည်းဖြည်းနဲ့အတတ်ပညာကိုဖြည်းဖြည်းချင်းနဲ့ပါဝင်နော်အသိပညာနဲ့အတတ်ပညာကိုနော်ငယ်စဉ်ခါမှာအသိပညာကိုဦးစားပေးပြီးရင်နည်းနည်းလေးအတန်းကိုအတန်းမြင့်ရင်မြင့်သလောက်အတတ်ပညာကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းနော်များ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 မှထည့်ပေးလိုက်
ငယ်စဉ်ခါမှာအသိပညာကိုအများဆုံးထက်နော်အသိပညာကိုများများထက်အတန်းလေးနည်းနည်းမြင့်လာနဲ့အတတ်ပညာကိုများများလေးထိုက်ပေးလိုက်နော်အဲ့ဒါလို့အထက်နဲ့အောက်အရွယ်ကိုလိုက်ပြီးမှအသိပညာဦးစားပေးရမယ့်အရွယ်အတတ်ပညာကိုဦးစားပေးရမယ့်အရွယ်ဒီကောပညာရေးစနစ်ကိုမင်းတို့ပြောင်းစမ်းပါမတတ်တယ်မဟုတ်တတ်တယ်ဆရာဝန်ကြီးတွေနော်ဟောလို့ပါရဂူကြီးတွေရှိတယ်ပါရဂူတွေပါ300လခုပါမဲ့300တော့ဘူးနော်ပညာရေးမှာဆရာဝန်ကြီးတွေပါမနော်ဆရာမတွေအတတ်ပါတယ်သူတို့အတတ်ပါတယ်မတတ်လို့မဟုတ်တတ်တယ်ဒါပေမဲ့အဲ့ဒီအတတ်ပညာကနိုင်ငံမငိမ့်ချတော့ဘာမှလုပ်မရတော့ဘူးစာမသိရဘူးနော်အဲ့တော့အတတ်ပညာကြီးဘာ300တည်းလားဘာမှ300တော့ဘူးမင်းတို့ကအတတ်ပညာကြီးဦးစားပေးနေတာစည်ရင်ကောင်းဖို့မှမသိမသိဘူးနော်စည်ရင်ကောင်းဖို့မှမသိဘူးကိုကြည့်တိလာကောင်းဖို့မှမသိဘူးယိုသိမှုလေးစားမှုဃာရဝတရားကြီးသူကိုယိုသိရွယ်သူကိုလေးစားငယ်သူကိုတနာဆိုတဲ့စာရိတ္တတာဒီကမင်းတို့မသိဘူးကွာဘာမို့တဲ့အတတ်ပညာတွန်းတင်နေတာတက်ပါတယ်မင်းတို့ညမာတွေခုတက်ပါတယ်တွန်းလို့ရသေးလားခုငါသုံးလို့ရသေးသလားသုံးလို့ရသေးသလားဆယ်ဝန်နေဆက်တတ်တိုင်းဘာမှသုံးမရတော့ဘူးဒါကြောင့်မို့ဦးစင်းပြောတာကကြာလာပြီအရင်ကတည်းကအသိပညာနဲ့အတတ်ပညာကိုမြစ်ထားတန်လာလို့နှစ်သွယ်ပြေးပါနှစ်သွယ်ပြေးပါလို့အချိန်ချင်းပြောနေတယ်ယနေ့အချိန်ထိမင်းတို့နတ်စာကလည်းဘာယူမပတ်ဘူးဟမ်မင်းတို့နတ်စာကလည်းငါစက်ကိုတောက်ဆောက်ထင်ကိုမကြည့်တော့ဘူးပညာရေးစနစ်ကိုပြင်ဆန်းပါအသိပညာကိုပြင်ဆန်းပါအဲ့ဒါအနာကလာပါတယ်ဘာမို့လဲရှောက်ရှောက်လုံးနေမင်းအောင်လိုက်လဲငါမကြိုက်တော့ဘူးပြောစမ်းမင်းတို့အဲ့ဒီမင်းအောင်လိုက်ကိုအနာကလာပါဖို့တည်းဟာပညာရေးပညာရေးဘာမို့လဲရှောက်လုံးနေတယ်ကွာလူငယ်တွေကိုအသိပညာရိုက်ထိုက်တဲ့ပညာရေးစနစ်ကိုအဓိကလုံဆန်းပါဟမ်အနာကလာပါဘူးဟာအဲ့ဒါဒီကပဲဘာမဟုတ်တဲ့တပညာရှောက်ရှောက်လို့ဟိုကြီးဒီကြီးနဲ့စောက်တော့ကမကြောက်ဘူးအဲ့ဒီမဲအွန်လိုင်းလဲနော်အနာကလာပါဘူးဟာအဲ့ဒီအသိပညာပညာရေးစနစ်ဒါကိုဒီကလိုရမှာဒါကမလို့ဖိနေဘိုင်ရှောက်လို့နေရလဲအဲ့ဒီမဲအွန်လိုင်းကစောက်တော့မကြောက်ဘူးအတတ်ပညာတွေပဲရှောက်ရှောက်လို့ဝပီအားတွေဘာတွေညာရှောက်ပြောနေတယ်ပြီလဲမအားနဲ့ဖဲလဲမရယ်နဲ့အဲ့ဒါဒီဒီကမကြဘူးနော်စနစ်တွေရွေးနေရဆိုတာလူကမယုံလို့ရွေးရတာပါတီတွေရွေးဆိုတာလူကမယုံလို့ရွေးရတာလူတွေကယုံကြည်ရရင်ဘာစနစ်မှာရွေးစံမလို့ဘူးဘာပါတီမှာရွေးစံမလို့ဘူးဘယ်စနစ်နဲ့မှအုပ်ချုပ်အုပ်ချုပ်နော်အလုံးကကောင်းသားမှာပဲလူကောင်းဖို့အဓိကလူကောင်းပါလို့လဲပညာရေးစနစ်ပညာရေးစနစ်ကောင်းအောင်ငယ်စဉ်ကတည်းကအသိပညာကိုရိုက်ထဲ့ပါရှောက်ရှောက်လို့ဘာမို့တဲ့အကိုင်းပြကိုင်းတိုင်းရှောက်လုံးနေတယ်အချိန်ကန်ကြတဲ့ပညာရေးစနစ်ကိုဘာသာမှမထွက်သေးဘူးဟမ်ဒါနဲ့ရှင်းလင်းပွဲတွေကြည့်ကြတာဘယ်တခါမှပညာရေးစနစ်ကိုအခြေခံကြတဲ့အသိပညာကိုနံပါတ်1အထည်ရမထားမယ်။ငယ်စဉ်ခါမှကျွန်တော်တို့ဒီပညာရေးစနစ်မှာအသိပညာကိုဦးစားပေးပြီးသင်ကြားတယ်သင်ကြားပါမယ်။ဒီစကားထွက်ခဲစေချင်တာ။ငယ်စဉ်ခါမှအသိပညာကိုဦးစားပေးပြီးမှအသက်အရွယ်လိုက်ပြီးမှအတတ်ပညာကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းမြင့်တင်ပေးတဲ့စနစ်ကိုပညာရေးစနစ်ကိုကျွန်တော်တို့အဓိကလှုပ်ဆောင်ပါမယ်ဆိုတဲ့အတန်ကြားချင်တာ။တလာဒရိစာရှင်းလင်းပွဲလုပ်ခဲ့တာတခါမှမကြဘူးအေးတောင်အာတခါမှမကြဘူးအေးတောင်ငါတို့ကြားကျင်တာနဲ့တခြားစီငါတို့ကြားကျင်တာကအေးပညာရေးစနစ်ငယ်စဉ်ခါမှအသိပညာကိုဦးစားပေးမှတဖြည်းဖြည်းအတန်းမြင့်တဲ့အခါအသက်ရတဲ့အခါမှာအတတ်ပညာကိုဦးစားပေးသွားမယ်ဒီအတန်းကြားကျင်တာငါတို့ကကြားကျင်တာနံပါတ်1ကျန်တဲ့အတန်နေမလို့ခြင်းဘူးကျန်တဲ့အတန်ကနောက်ထပ်
နော်ဒီအတန်ကအဓိကငါတို့ရင်ထဲနှလုံးသားထဲမှာနေရှိသည်မျောလင့်နေတာဒါငါတို့မျောလင့်ဆုံးကဒါအမြဲတမ်းတောင့်တနေတာအချိန်ရှိသည်မျောလင့်နေတာငါတို့မျောလင့်နေတာဒါအဓိကကျတဲ့ဒါအောင်မလို့ဖွေးကူသတင်းစာရှင်းလင်းပွဲတွေ7ချိန်ရှိပြီလောက်သွားတာတခါမှဒီတမကြားဘူးသောတော့မကြဘူးမအောင်လိုက်လဲအများကြီးပြောချင်လို့ဒါပဲ